တင်တခါမှမကြားဘူးတော့တဲ့ကဘာပေါ်ကထိုးဆန်းတဲ့အစားအသောက်၃မျိုးစားတော့ဆိုတာလူမျိုးတစ်မျိုးရဲ့ယဉ်ကျေးမှုလည်းဖြစ်ပါတယ်ဒါပေမဲ့တချို့နိုင်ငံတွေမှာတော့ကျွန်တော်တို့တခါမှမတွေးဘူးတဲ့အရာတွေကိုထူးထူးဆန်းဆန်းအစားအစာအဖြစ်စားသုံးနေရှိပါတယ်ဒီနေ့ဗီဒီယိုမှာတော့ဘ ഹു တုဒအနေနဲ့ရောအန်ဩစရာအနေနဲ့ပါအပြင်မှာတကယ်ရှိတဲ့ထူးဆန်းတဲ့အစားအသောက်၃မျိုးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုကတော့အီတလီနိုင်ငံစာရီးယားကျွန်းကမာဆူးလို့ခေါ်တဲ့ဒိန်ခဲပဲဖြစ်ပါတယ်ဒီဒိန်ခဲဟာကမ္ဘာအန်ဒီရဲ့အရှိဆုံးဒိန်ခဲအဖြစ်လည်းနာမည်ကြီးပါတယ်။ဘာကြောင့်လဲဆိုတော့ဒီဒိန်ခဲထဲမှာအကောင်လိုက်ရှိနေတဲ့လောက်ကောင်လေးတွေပါဝင်နေလို့ဖြစ်ပါတယ်။ဒီလောက်ကောင်တွေကဒိန်ခဲကိုအချင်းဖောက်ပေးတာဖြစ်ပြီးဒေသခံတွေကတော့ဒါကိုအရသာအရှိဆုံးလို့ယူဆကြပါတယ်။ဒါပေမဲ့ဒါဟာတရားဝင်ရောင်းချခွင့်ပိတ်ပင်ထားခံရတဲ့အစားအသောက်တစ်ခုလည်းဖြစ်ပါတယ်။ဒုတိယတစ်ခုကတော့ဂျပန်နိုင်ငံရဲ့နာမည်ကြီးဖူဂျူးဒါမှမဟုတ်ငါးပူတင်ဟင်းလျာပဲဖြစ်ပါတယ်။ဒီငါးဟာအရန်ရတာရှိတယ်လို့ဆိုကြပေမဲ့သူ့ရဲ့ခန္ဓာကိုယ်ထဲမှာဆိုင်ယာနိုက်ထက်အစာပေါင်း1200ကျော်ပိုပြင်းတဲ့အဆိပ်တွေပါရှိပါတယ်။ဒါကြောင့်ဒီငါးကိုချက်ပြုတ်ဖို့အတွက်စပုံမှုတွေဟာအနည်းဆုံး3နှစ်ကျော်တင်တန်းတက်ပြီးမှလိုင်စင်ရမှသာချက်ပြုတ်ခွင့်ရှိတာပါ။အမှားယွင်းနဲ့ငယ်ရှိုံနဲ့စားသုံးသူကိုအသက်အန္တရာယ်ပေးနိုင်တဲ့အစားအစာပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့တရုတ်နိုင်ငံရဲ့ရာစုနှစ်ဦးလို့ခေါ်တဲ့ဘဲဥအမဲကြီးတွေဖြစ်ပါတယ်။နာမည်ကရာစုနှစ်လို့ဆိုပေမဲ့တကယ်တမ်းနှစ်ပေါင်းရာချီထားတာတော့မဟုတ်ပါဘူး။ဒါပေမဲ့ဒီဘဲဥတွေကိုရှင်စေးပြားစားနဲ့ထုံးနေထဲမှာလားနဲ့ချီပြီးအချင်းဖောက်ထားတာဖြစ်ပါတယ်။ရလန့်အနေနဲ့ဘဲဥအကာဟာအမဲရောင်ကြောက်ကြောလိုဖြစ်သွားပြီးအနှစ်ကတော့အစိမ်းပုတ်ရောင်ပြောင်းသွားတာဖြစ်ပါတယ်။သူ့ရဲ့အနံ့ကအရန်ပြင်းပေမဲ့တရုတ်လူမျိုးတွေအတွက်ကတော့အရန်ကိုလူကြိုက်များတဲ့သေးစားတစ်ခုပါပဲ။ဒီຢာတွေထဲမှာတင်ရောဘယ်အစားအစာကိုအထူးဆန်းဆုံးလို့ထင်ပါသလဲ။ဒါမှမဟုတ်တင်ကိုယ်တိုင်ရောမြည်ဆန်းကြည့်ဖို့တတိရှိလားဆိုတာကောမန့်မှာရေးခဲ့ပေးပါဦးဒီလိုဘ ഹു တုဒဗီဒီယိုကိုကြည့်ဖို့ကျွန်တော်တို့ရဲ့ page လေးကိုလည်း follow လုပ်ခဲ့ပေးဖို့မမေ့ပါနဲ့ဦးနော်